1မကောင်းတာကြံမမှန်တာလုပ်မဟုတ်တာပြောရင်ဒီကံတွေကမကောင်းတဲ့အကျိုးတွေကိုမုတ်ချပေးတော့မှာပဲငုံခံဖို့တာပြင်ထားကြ2လူချမ်းသာနတ်ချမ်းသာဖြစ်ခြင်းလို့ကုသိုလ်လုပ်ရင်ကုသိုလ်ကံနဲ့တဏှာရောနေတယ်ကုသိုလ်လုပ်တာကကုသိုလ်လူချမ်းသာနတ်ချမ်းသာဖြစ်ခြင်းတာကတဏှာပေါ့ကုသိုလ်ကိုတော့ကြိုးစားပြီးလုပ်ကြပါလူဘဝနတ်ဘဝဆိုတဲ့ဒုက္ခတစ္ဆာမထည့်ပါနဲ့နောက်ဘဝမတာဖြစ်တာကောင်းစားတာလားမတာလွတ်မှကောင်းမှာပေါ့ကို့မှာလည်းဒုက္ခရှိလျက်နဲ့နောက်ဒုက္ခတစ္ဆာကိုတောင့်တနေဖို့မလိုပါဘူးနိဗ္ဗာန်ရှာလို့ရှိရင်ဘလောက်ရှာအင်မတန်ကောင်းတယ်အခုတော့မျက်စိလဲနေလို့ဒုက္ခရှိလျက်နဲ့ဒုက္ခရှာနေတာ32ဘုံအနိစ္စကြီးပဲလူပြည်စုတောင်းတာမြေကြီးကြီးပွားဖို့နတ်ပြည်စုတောင်းတာအသေးထပ်ဖို့မြမပြည်စုတောင်းတာမตาကြီးချဖို့ပဲဒီခန္ဓာဒုက္ခတစ္ဆာကြီးမရခြင်းလို့လှူပါခန္ဓာရှိတဲ့ဒုက္ခရှိတယ်ခန္ဓာမရှိမှချမ်းသာမှာပဲဆိုတာရဲရဲတင်းတင်းမှတ်ရမယ်3အတိတ်ကဘလောက်အသေးများခဲ့တယ်လဲဆိုရင်ဒီမြေတွေဟာကျုပ်တို့အယိုးအသားတွေကဖြစ်တဲ့မြေတွေမသိလို့ဖြစ်ချင်တိုင်းဖြစ်နေတာရွှေတထေးကြီးတွေစကြဝဠာမင်းကြီးတွေဖြစ်ဖူးလာပါပြီအဝိဇ္ဇာကဖုံးလို့မေ့နေလို့ပါဖျားဖြစ်တဲ့နေ့ကစပြီးဘဝများကောင်းတယ်လို့လက်ဖြစ်တွက်တောင်မချီးမွမ်းဘူးတိတ်ကြောင့်ဖြစ်တဲ့ပြစ္ဆုတ်ပံခန္ဓာ၅ပါးကိုယွံမုံရင်အနာဂတ်ခန္ဓာ၅ပါးမရဘူးဘယ်အယိုးမှမဖြစ်ချင်ပါနဲ့တော့ဖြစ်ချင်ရင်ဓာတ်တော်တာဖြစ်ချင်ပါတော့မဲ့လေးတန်ရအောင်လုပ်ရင်အယိုးကဓာတ်တော်ဖြစ်ရမယ်4လောကီလုံနေတာပင်ပန်းခံလိုက်ထားပြစ်ခဲ့လိုက်ပဲရှေ့တွားနောက်စိတ်မချနဲ့ရှာရတဲ့ဒုက္ခကလည်းမသေးဘူးနောက်စိတ်မချရတဲ့ဒုက္ခကလည်းမသေးဘူးမရတုံးကပင်ပန်းလိုက်တာရပြန်တော့လဲဆုံးရှုံးမှကြောင်းကြလိုက်ရတာမရဘူးနှစ်ခုနဲ့ဇတ်သိမ်းဖို့ပဲကြံတော့တယ်ကိလေသာခိုင်းတာကိုပြတလဲလုံနေတာမပါသေးလို့ဆိုတာအထင်ရှားဖြစ်နေတယ်ဒီကံနီးကြတော့သားတွေသမီးတွေရွှေငွေကြောက်တံပမားတွေကအနားမှာရှိ냐တော့လဲကဲဘော်ယူဘော်မရပင်ပန်းထားလိုက်တာတွေပင်ပန်းရကြိုးနှံ့ရင်လဲကြိုးစားကြလို့ဘုန်းကြီးများကအားပေးပါတယ်ငါဒကာဒကမတွေနေ့ရှိတဲ့နာယီရှိတဲ့အချိန်ဖြုံးနေကြတာဟာရိုးရာကာမဂုဏ်အယုတ်တရားကြီးပဲအမျက်တရားမပါကြဘူးလောကီအာယုံကာမဂုဏ်တွေအတွက်နဲ့ပဲတုဒ္ဒငါအပြိုင်လူကြအမှုကိစ္စမများအောင်မကြီးကျယ်အောင်လှုပ်ဆောင်နေကြပြန်တယ်ဆိုတော့အမိုက်မှာကန်းကုံရောပဲကာမဂုဏ်ဆိုတာခွေးမဲရိုးကြိုက်တယ်လို့ပဲပင်မနာနဲ့မောတာပဲဖတ်တင်တာပဲဝါတာမဟုတ်ပါဘူးမဝဘဲနဲ့တုတ်တန်တို့တွားလိုက်ရတာပါပဲဖုန်ကြီးကခမားတို့လှုပ်ရှားမှအင်မတန်ကြောက်တယ်မလှုပ်ရဘဲနဲ့ဝါတာကြိုက်တယ်ချမ်းတတာနဲ့နိဗ္ဗာန်ရောက်စေခြင်းတယ်ခမားတို့ကကြက်လူရက်စားမှဝါတာကြိုက်နေတယ်လှုပ်ရှားတာတဏှာဥပါဒံပွားတာလှုပ်ရှားခြင်းပယ်သွားလိမ့်မယ်မသိတော့ထင်ရလုံနေတာမသိတာအဆိုးဆုံးပဲ6ခုတွေ့တဲ့အာယုံလေးတွေကိုအဟုတ်ထင်မနေပါနဲ့ရန်သူအကြီးစားတွေပါသားတွေသမီးတွေဆွေတွေမျိုးတွေကသူ့ကံတူထမ်းပြီးသူ့လန်းသူလာကြတဲ့သူတွေမိဘဝတ္တရားထက်ပိုပြီးယူရလေတေခြင်းစိုးသေးဖို့ပိုပြီးအားထုတ်လေပဲငါမရှိရင်ခက်ပါလိမ့်မယ်လုံးမနေနဲ့ခက်မဲ့သူကနောက်မှကိုကအရင်ခက်မှာတေကနီးကတေကဝေးတွေအတွက်စိုးရိမ်မနေပါနဲ့ကိုအရေးကိုသိပြီးကြီးကြစမ်းပါသူများအတွက်ခက်မနေပါနဲ့သူများကခက်ခိုင်းတာမဟုတ်ဘူးကိုသမုဒိယကြောင့်ခက်နေတာသမုဒိယရှိသမျှဒုက္ခရှိမယ်ကိုဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းဆိုတာခင်မိလို့ဖြစ်တာခမားတို့ကဒီတဏှာနဲ့နေရတာပဲအတော်ပျော်နေတယ်ဒုက္ခကိုตายရနေတာဒုက္ခကိုလူကျင်နေတဲ့သူနိရောဓနိဗ္ဗာန်မရောက်နိုင်ဘူးငါမရှိလို့ခက်တာမဟုတ်ဘူးငါဒိဋ္ဌိမရှိရင်နိဗ္ဗာန်ရောက်တယ်9သမုဒိယတစ္ဆာကိုပယ်ကြစမ်းပါနိရောဓတစ္ဆာဆိုတဲ့နိဗ္ဗာန်မရောက်မရှိပါဘူးတဏှာကိုအဖော်မလုံးနဲ့ဉာဏ်ကိုအဖော်လုပ်ပါဉာဏ်အမြင်မှအမြင်မှန်မျက်မြင်ကမမှန်ဘူးလူပြောသူပြောတွေကိုမယုံပါနဲ့ခန္ဓာကပြောတာကိုအယုံကြီးယုံလိုက်ပါ8ကြံစီမရှိလို့မခက်ပါဘူးကြံစီရှိလို့အပယ်သွားရပါတယ်ကြံကြီးတော့ဒဲအိုးကြီးတာပေါ့ခမားတို့ကြံတာဟူရွေးကဖြင့်အပယ်တကားဖွင့်နေတာပဲတစ္ဆာမသိတော့တန်တရားရှိဒိဋ္ဌိဝိသိကိစ္စမသိတော့အပယ်လားကိစ္စများတာတဏှာဥပါဒံကံများတာကိစ္စဆိုတာသမုဒိယတစ္ဆာကိစ္စများရင်ဒုက္ခများတာပဲပေါ့တန်နဲ့နေလေကိစ္စကရှုပ်လေပဲကိစ္စဆိုတာမက်ဖို့တားတာပဲကိစ္စပင်လေတဲ့မမျောပဲနဲ့ကိစ္စသုံးတဲ့စီလိုက်ဖြစ်အောင်လိုက်ပါ10အသက်တန်းကလေးကတူမှာခက်ခုလုံးမနေပါနဲ့အသေးစောသွားရင်ကိုကျိုးနဲလိမ့်မယ်
အလကားနေ၍အမားနေခြင်းသာလို့မှတ်ပါပူစရာမရှိအောင်လှုပ်ထားမှပူစရာမရှိဖြစ်မယ်ခပ်ပြင်းပြင်းနဲ့ခပ်ဖြင်းဖြင်းနေရင်တော့ပူစရာရှိမှာပဲအမတန်ကောင်းတဲ့ကံတွေကိုတဏှာခိုင်းတာနဲ့အလကားမဖြုံးလိုက်ပါနဲ့ကိုအဖိုးတန်တာသိပြီးဖိုးတန်တဲ့အလုပ်လုပ်ကြစမ်းပါ7ဗုဒ္ဓဆိုတာတစ္ဆာ၄ပါးသိတာဘာသာကသူပြောတာလိုက်နာတာဒါကြောင့်တစ္ဆာမသိရင်ဆိုင်းဘုတ်ဗုဒ္ဓဘာသာတစ္ဆာမြင်မှနိဗ္ဗာန်ဝင်မှာကိုယ်ခန္ဓာထဲမှာဝေဒနာတော့မဟုတ်စိတ်ကလေးဖြစ်ပျက်ကိုမမြင်သေးရင်တို့ဟာသာသနာတွင်တော့မွေးတာပဲသာသနာတော့ဝမ်းနဲ့မရောက်သေးဘူးလို့ဆုံးဖြတ်ချက်ချကိုယ်တန်တန်ဝိပဿနာရှုမိတဲ့အချိန်သာသနာတွင်မရှုမိတဲ့အချိန်သာသနာပစနစ်ဖះကတာရေးတမီးစီးပွားရေးမလုံးနဲ့ဆိုတာမဟုတ်ဘူးဒီကြားတဲ့ဝိပဿနာတွင်မိလျော်ပေါ်ဆမနေကြနဲ့လောကီမှာစိတ်အေးစရာရှိတယ်လို့လောကုတ္တရာမှာစိတ်အေးစရာရှိဖို့ကပိုအရေးကြီးတယ်ပုဂ္ဂိုလ်တ attva မရှိဘူးလို့ရဲတင်ဆုံးဖြတ်နိုင်ရင်စိတ်အေးစရာလှုပ်ပြီးပြီလို့မှတ်လိုက်ပုဂ္ဂိုလ်တ attva မရှိတာကိုယ်ခန္ဓာထဲမှွေနိုင်တဲ့လောက်မှွေပြီးဆုံးဖြတ်ချက်ချနိုင်အောင်လုပ်ရမယ်73မိဘရွာကအကန့်လို့မှတ်ပါကိုယ်ခန္ဓာဒုက္ခသစ္စာမသိတော့ကြောင့်အဝိဇ္ဇာဒီအကန့်ပဲဒီတစ်ခါဘုန်းကြီးနဲ့တွေ့လို့မှမျက်စိနှကွင်းအလင်းရအောင်မယူလို့ရှိရင်သိရင်အကန့်မတာပို့ကြွတော်မူပါလို့တာဖိတ်ပြီးတော့ဒီအဝိဇ္ဇာကိုဝိဇ္ဇာဖြစ်အောင်လုံးမပေးနိုင်ခဲ့ရင်ဘုန်းကြီးကိုလည်းမကိုးကွယ်ကြနဲ့တော့ကျေးဇူးရှင်လို့လည်းဆိုလို့မရဘူး14ဒီလမ်းကိုကကြိုက်လဲလိုက်မကြိုက်လဲလိုက်ကိုမကြိုက်တာကအဝိဇ္ဇာတဏှာတွေဖုံးပြီးကိုအတိညာသေးသိမ့်မှေးမိန်နေလို့ကိုကမကြိုက်ပင်မဲ့ခေါင်းဆောင်ကကောင်းနေတော့လိုက်တာလိုက်ဖះဟောတာကိုတလုံးမှမလွဲအောင်ဟောပြီးတကာလာနေတော့လိုက်ရမှာပဲကြိုက်လဲတွက်လိုက်မကြိုက်လဲလိုက်ယုံပဲ15ဘုန်းကြီးကဒကာဒကမတွေကိုအပယ်လေးပါးတကားပိတ်ပြီးသူဂတိဒုက္ခတွေတောင်မတွေ့စေလိုဘူးဒုက္ခသစ္စာငြိမ်းတဲ့နိဗ္ဗာန်ကိုယ်တိုင်ရောက်စေခြင်းတော့တယ်ဒီတစ်ခါသေးပြီးဘယ်ဝင်းကောင်းထဲမှမအောင်ရတဲ့နိဗ္ဗာန်သွားဖို့ဆုံးဖြတ်ချက်ချပါ